မင်္ဂလာပါခင်ဗျာပြောင်းလဲလာတဲ့ခေတ်ကာလအခြေအနေအရဘာသာရေးကိုဝိပုကိုးကွယ်တဲ့အဆက်မြသဘောထားရုံနဲ့တော့ဘယ်နည်းနဲ့မှမဖြစ်နိုင်တော့ပါဘူးဘာသာရေးကိုစိတ်ဝင်စားဖွယ်ကောင်းတဲ့ပညာရေးတစ်ခုအသွင်အနေနဲ့ပြောင်းလဲပြီးမှသာမျိုးဆက်တဲ့ဗုဒ္ဓဘာသာလူငယ်တွေအတွက်စိတ်ဝင်စားဖွယ်ကောင်းတဲ့ပညာရေးတစ်ခုအသွင်သဘောထားနိုင်ရမှာပါအဲဒါကြောင့်မလို့ဗုဒ္ဓဘာသာကိုပညာရေးတစ်ခုအသွင်သင်ကြားပေးဖို့ဆိုတဲ့နေရာမှာခေတ်မီပညာရေးနည်းစနစ်ကိုကျွမ်းကျင်တဲ့ဆရာကြီးဆရာမကြီးတွေရဲ့အကူအညီကိုယူဖို့ဆိုတာအရန်ကိုအရေးကြီးပါတယ်အဲ့လိုဆရာကြီးဆရာမကြီးတွေရဲ့လမ်းညွှန်မှုနဲ့မှရေရှည်တည်ထန့်ပြီးတော့ကလေးဗဟုပြုပညာရေးစနစ်ကိုအသုံးပြုမယ်ပြီးလို့ရှိရင်ကျွန်တော်မြန်မာနိုင်ငံတဝန်းလုံးမှာဗုဒ္ဓဘာသာနဲ့ပတ်သက်တဲ့ဘာသာရေးသင်တန်းကျောင်းတွေအနှံ့အပြားပေါ်ပေါက်လာစေဖို့ဆိုပြီးတော့ဓမ္မစကူးဖောင်ဒေးရှင်းကိုရဟန်းပညာရှင်လူပညာရှင်တွေရဲ့အကူအညီနဲ့2012ခုနှစ်မတ်လ14ရက်နေ့မှာစတင်ပြီးဖွဲ့စည်းတည်ထောင်ခဲ့ပါတယ်တို့ရဲ့ဒီဓမ္မစကူးဖောင်ဒေးရှင်းလေးဟာဆိုလို့ရှိရင်ဒီဓမ္မစကူးဖောင်ဒေးရှင်းကိုတည်ထောင်ထားရတဲ့ရည်ရွယ်ချက်တွေရှိပါတယ်အဲ့ဒီရည်ရွယ်ချက်တွေကတော့ဗုဒ္ဓသာသနာဖြစ်ထွန်းပေါ်ပေါက်ပြန့်ပွားလာခြင်းနဲ့ဆက်လျင်းတဲ့ဗုဒ္ဓဝင်သာသနာဝင်သမိုင်းဝင်အဖြစ်အပျက်များပုဂ္ဂိုလ်ထူးအကြောင်းများကိုသိရှိပြီးဗုဒ္ဓဓမ္မနဲ့တန်ခါရီဟူသောဉာဏ်သုံးပါးကိုပုံမူတက်ဝင်ယုံကြည်လေးစားကြီးညိုလာစေရန်ဗုဒ္ဓဘာသာဝင်တဦး၏နေ့စဉ်အလုပ်များဖြစ်တဲ့ဒါနသီလဘာဝနာအလုပ်များကိုစနစ်တကျနဲ့မှန်ကန်စွာကျင့်ကြံအားထုတ်လှုပ်ဆောင်လာတတ်စေရန်ဗုဒ္ဓ၏အဆုံးအမများကိုမှန်ကန်စွာနားလည်လက်ခံကျင့်သုံးပြီးလူအဖွဲ့အစည်းတွင်တန်ဖိုးရှိသောလူသားတစ်ဦးအဖြစ်နေထိုင်တတ်လာစေရန်မြန်မာနိုင်ငံအတွင်းရှိထင်ရှားသောဘုရားပထိုးများဗုဒ္ဓဘာသာပွဲလမ်းစဉ်များနေထူးနေမြင့်များနဲ့မြတ်ယဉ်ကျေးမှုအမွေနှစ်များအကြောင်းကိုသိရှိပြီးထေရဝါဒဗုဒ္ဓဘာသာအတွန်းရှည်တည်တံ့ရေးပြန့်ပွားရေးတို့အတွက်ပါဝင်ကူညီဆောင်ရွက်နိုင်စေရန်ကလေးများအတွက်ကလေးဗဟုပြုပညာသင်ကြားရေးနည်းစနစ်တွေကိုအသုံးပြုသင်ကြားပေးနိုင်ရန်အတွက်ဓမ္မစကူးသင်ရိုးညွှန်းနှံ့ရဲ့အခြေခံမူများကတော့ထေရဝါဒဗုဒ္ဓဘာသာကိုသက်ဝင်ယုံကြည်ကိုးကွယ်အားထားရာဘာသာရေးသက်တစ်ခုအနေဖြင့်သဘောထားယုံများမဟုတ်ဘဲနေ့စဉ်လူမှုဘဝမှာလူသားတဦးအတွက်အမှန်တကယ်တန်ဖိုးရှိသောဘဝနေနည်းလမ်းညွှန်တစ်ခုအဖြစ်နဲ့လက်ခံနားလည်ကျင့်သုံးသွားနိုင်စေရန်အသိပညာပေးယုံသက်ဘုဟုတုတ္တရရှိယုံသက်မဟုတ်ဘဲကိုယ်နှုတ်နှလုံးသုံးပါးလုံးရဲ့အပြုအမူအလေးအထားနဲ့ကျွမ်းကျင်မှုများဖြစ်ထွန်းလာစေရန်သင်ကြားသင်ယူမှုလုပ်ငန်းစဉ်များမှာကလေးများအချင်းချင်းအပြန်အလှန်ပြောဆိုဆွေးနွေးခြင်းပူးပေါင်းပါဝင်လှုပ်ဆောင်ခြင်းစတဲ့တက်ကြွစွာပါဝင်သင်ယူတဲ့နည်းလမ်းများနဲ့ကလေးများစိတ်ပါဝင်စားလာစေရန်ကလေးဗဟုပြုချင်းကပ်သင်ကြားနည်းများကိုအသုံးပြုသင်ကြားသွားရန်ရည်ရွယ်ထားရှိပါတယ်ဗုဒ္ဓဘာသာသင်ခန်းစာများကိုကလေးဗဟုပြုချင်းကပ်နည်းနဲ့သင်ကြားပေးရန်စီစဉ်ဆောင်ရွက်ရတဲ့အဓိကအကြောင်းရင်းရည်ရွယ်ချက်များလည်းရှိပါတယ်အဲ့ဒါတွေကတော့ဗုဒ္ဓဘာသာသည်ဖန်ဆင်းရှင်တကူးရှင်တဦးတယောက်အပေါ်ကိုးကွယ်ယုံကြည်မိကိုအားထားပြီးနေထိုင်ကျင့်ကြံသွားရတဲ့ဘာသာတရားမဟုတ်ဘဲနဲ့တန်တရားမှလွတ်မြောက်ရန်အတွက်ဖြစ်စေမြတ်မောဘဝမှာကောင်းကျိုးချမ်းသာမင်္ဂလာများဖြင့်ပြည့်စုံစွာနေထိုင်ရှင်သန်သွားနိုင်ရန်အတွက်ဖြစ်စေကာယကံရှင်ကမိမိကိုယ်တိုင်ကောင်းမြတ်သောအကျင့်များကိုနေ့စဉ်ကျင့်ကြံနေထိုင်လုပ်ကိုင်သွားရတဲ့ဘာသာတရားဖြစ်ပါတယ်တို့ဖြစ်၍ဗုဒ္ဓဘာသာသည်ဖန်ဆင်းရှင်တကူးရှင်ကိုဗဟုမပြုဘဲလူသားကိုသာဗဟုပြုထားသောဘာသာတရားရဲ့အယူအဆများအဆုံးအမများအလေးအကျင့်များကိုသင်ကြားပေးရမှာသင်ယူသူကိုဗဟုပြုခြင်းတနည်းအားဖြင့်ကလေးကိုဗဟုပြု၍သင်ကြားပေးခြင်းသည်အသင့်လျော်ဆုံးချင်းကပ်နည်းဖြစ်မည်ဟုယူဆပါသည်ဗုဒ္ဓဘာသာသည်ကိုယ်တိုင်ကြင်ကြံအားထုတ်လုပ်ဆောင်ခြင်းဖြင့်သာလျှင်တန်တရားဝိစင်ရမှလွတ်မြောက်နိုင်မည်မျက်မှောက်ဘဝတွင်ရင်ဆိုင်နေရသောဒုက္ခကိုရင်ဆိုင်ကျော်လွှားနိုင်မည်ဟုယုံကြည်သည့်ဘာသာဖြစ်သည်နှင့်အညီဗုဒ္ဓဘာသာဝင်များအနေဖြင့်လည်းမိမိကိုယ်ချင်းကိုသာအားကိုးပြီးမိမိကိုယ်တိုင်ကျင့်ကြံလုပ်ဆောင်ကြမည်ဟုယူဆသည်ဗုဒ္ဓဘာသာအတွေ့အခေါ်အယူအဆနှင့်အဆုံးအမများသည်အဓိပ္ပာယ်လေးနက်သည်ဖြစ်ရာဓမ္မစကူးသို့လာရောက်ကြမည်ကလေးများ၏အသက်အရွယ်ဖွံ့ဖြိုးရင့်ကျက်မှုအဆင့်လိုက်သင်ကြားရာတွင်လွယ်ကူရိုးရှင်းရာမှခက်ခဲနက်နဲရာသို့လိုက်ရောညီထွေရှိသည့်အကြောင်းအရာများဥပမာများဖြင့်ထိရောက်စွာသင်ကြားပေးနိုင်ရန်အတွက်ယူဆပါသည်ထို့ကြောင့်တမယိုးကြသင်ကြားနည်းဖြစ်သည့်ဆရာဗဟုပြုသင်ကြားနည်းမှခွဲထွက်ကာကလေးဗဟုပြုချင်းကပ်နည်းဖြင့်သင်ကြားပေးခြင်းဖြင့်ကလေးများအနေဖြင့်တစုံတစ်ယောက်ကပေးဝေသောအသိပညာကိုအရှိအတိုင်းလက်ခံရယူရုံတသက်မဟုတ်ဘဲ၎င်းတို့ဘာသာလွတ်လပ်စွာတွေးတောကြံစခွင့်
မေးမြန်းဆွေးနွေးခွင့်မေးခွန်းထုတ်ခွင့်စူးစမ်းလေ့လာခွင့်များရရှိကြပြီးအသိပညာကိုဖြန့်ကျက်တည်ဆောက်သွားစေနိုင်မည့်နည်းလမ်းဖြစ်ပါသည်ကလေးများကို၎င်းတို့ကိုယ်တိုင်စဉ်းစားတွေးတောစိတ်ကူးတတ်လာအောင်မိမိတို့၏စိတ်ကူးထင်မြင်ချက်များကိုအခြားသူများနှင့်ဆွေးနွေးဖလှယ်ရင်းအဖြေရှာတတ်အောင်သိလိုသည်များကိုစူးစမ်းလေ့လာတတ်အောင်ဆရာမများကလမ်းညွှန်ပံ့ပိုးပေးမည်ဆိုပါကကလေးများအနေဖြင့်ဗုဒ္ဓ၏အဆုံးအမများကိုနားလည်သဘောပေါက်ရုံသာမကနေ့စဉ်လိုက်နာကျင့်ကြံနေထိုင်သွားနိုင်မည့်အဆင့်သို့ပါရောက်ရှိလာမည်ဖြစ်ပါသည်အချို့အဖြစ်ဆိုရလျင်ဓမ္မစကူးဖောင်ဒေးရှင်းသည်ကျောင်းသားဗဟိုပြုသင်ကြားနည်းများကိုအသုံးပြုပြီးရေးဆွဲထားသောသင်ယူညွှန်တမ်းများဖြင့်မြန်မာနိုင်ငံအနှံ့အပြားတွင်တနင်္ဂနွေနေ့တိုင်းဖွင့်လှစ်သင်ကြားနိုင်မည့်ဓမ္မစကူးကျောင်းတော်များပေါ်ပေါက်ရေးအတွက်ရည်ရွယ်ပြီးလုပ်ငန်းတာဝန်များကိုအဆင့်ဆင့်လုပ်ကိုင်ခဲ့ရာမျှော်လင့်ထားသည့်အတိုင်းခရီးပေါက်ခဲ့ပြီဖြစ်